Florida USA မိသားစုတို့ရဲ့ဓမ္မဒါနတရားလူဖြစ်ပါတယ်ဗျာ။သူဖြစ်ပါ၍ယနေ့ညချမ်းဓမ္မသဘင်အားနမောတတ္တသုံးကျင့်ရွတ်ဆို၍စတင်ဖွင့်လေ့ကြပါစို့ရှင်သူမြတ်ဗျာ။မောတန္တဘဂဝတ်တော်အာရဟံသမ္သမ္ဗုဒ္ဓံနမောတန္တဘဂဝတ်တော်အာရဟံသမ္မောသမ္ဗုဒ္ဓံနမောတန္တဘဂဝါတောအာရဟံတောသမ္မာသမ္ဗုဒ္ဓံယောဂီတရဆင်ပေါင်းလို့ရှင်ဆရာတော်ဖျားထမအင်္ဂါ၅ပါးနှင့်ပြည့်စုံတော်မူသောသီလတော်မြတ်ကိုခံယူစောင့်တည်ရန်အတွက်ဩဃာတကတော်ချုပ်ဖြင့်ညီညာဖျားဖျားယုစုရှိခိုးကတော်ကြပါဆိုရှင်ဩဃာတဩဃာတဩဃာတဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားတပည့်တော်တို့သည်တဏှာဆက်ဆက်မှယခုချိန်ထိလောဘတရားနှိပ်စက်သည့်အလျောက်ဒေါသတရားနှိပ်စက်သည့်အလျောက်မောဟတရားနှိပ်စက်သည့်အလျောက်ဖျားတရားတန်ခါယတနာမြတ်သုံးပါးနှင့်မိဘဆရာသမားကျေးဇူးရှင်များတို့ပေါ်၌กายกังวจีกังมโนกังตัปปะโดทะคะเถนะปิตุสิจะบากุงอิโทปิตุติมะก้องจุกุตาส่องตัดบาเปอิโทปิตุกุนังคาส่องซียันลุงาติขังขุนุจะบายันดัมมังวุญชะกระโรบาอิสิญเพียဘုရားတရားသံဃာဤရဏံမြတ်သုံးပါးတော်ကိုယောသည်မြတ်တို့လက်အောင်မောရွတ်ရှိခောဘူးသောဘုမျိုးမရှုကြောကြာရသောတကိစ္စကာရဝဗနာမကောင်းမှုကုသိုလ်ကံစေရဏံတို့ကြောင့်အာလုံသောဤယောဂီတို့စဉ်ပေါင်းတော်သည်အာလုံသောရှင်မန်ချင်းရှင်သာချင်းယောဂဗယရွယ်ကင်းဝဲချင်းစီးပွားဥစ္စာရွယ်တော်တဲ့ချင်းဘုံကံရွယ်ကြည်မာရှင်တော်နဲ့ပြည့်စုံပြီလည်းယဤဘဝဤခန္ဓာဖြင့်သစ္စာလေးပါးကိုလွယ်ကူစွာထောထွန်းသိမြင်နိုင်ကြသည်ဖြစ်ကြပါစေ။ဆရာတော်ဖျားပြည့်တော်စုနှစ်ပြည့်စုံရပါလို့ရှင်ဖျား။လိုင်းကသိမကောင်းဖြစ်နေတဲ့ဒီဘက်ကဒီမှာပြည်တာအဟံဗန္ဒေအဟံဗန္ဒေတိတရဏေနသဟတိတရဏေနသဟယေသတိလံပြင်စသီလံသမန္တိယာမိသမာဓိယာမိအရှင်ဖယရှင်ဖယတပည့်တော်တို့သည်ဤတော်တို့သည်တရဏဂုံသုံးပါးဟုဆိုအပ်သောတရဏဂုံသုံးပါးဟုဆိုအပ်သောဩဒံတရဏံကိစ္ဆာမိဩဒံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံကိစ္ဆာမိသံဃံတရဏံကိစ္ဆာယမိရဏံပြသုံးပါးနှင့်ယတနာမြတ်သုံးပါးနှင့်ငါးပါးသောငါးပါးသောသီလတော်မြတ်ကိုသီလတော်မြတ်ကိုခံယူခြင်းသောအံယူခြင်းသောသောတိပါ၏သောတိပါ၏ရှင်ဖယံရှင်ဖယံအဗ္ဗမန္တေနသီလံတံပါတိထံအာမဗန္တိပါရှင်သူမြတ်ဖယံယုတ်ရည်အတန်ဒီကိုကြားရလားမသိဒီဘက်ကလိုင်းတိုက်မကောင်းကြားပါရဖျံကြားပါရဖျံအင်တာနက်တွေကလိုင်းမကောင်းဘူးကိုရူတာနဲ့ကတ်ထုတ်ပြီးသုံးရတာဆိုတော့ဒါနောက်တရားစခန်းအတွက်တော့စတာလင်ဒေဆလာရဲ့အင်တာနက်ဝင်ပြီးခေါ်တော့
ကံအလုံးသောယောဂီသရောဇင်များသက်တောင့်သက်သာခန္ဓာကိုယ်ဣရိယာပုဂ္ဂိုလ်ယူပြီးတော့တရားဓမ္မပွားများအားထုတ်ကြမေတရားဓမ္မနာကြားကြမေမိမိတို့အစဉ်ပြေတဲ့ခန္ဓာကိုယ်ဣရိယာပုဂ္ဂိုလ်ယူလိုက်ပါကာကိုခဆန်ဆန်လေထဘေဘလဘောမညံဘေလကိုတာလေတင်ဂုံကိုတိတိမမထပြီးတော့တရားဓမ္မကျင့်ကြံပွားများအားထုတ်ကြမေရှိဥစွာယောဂီအပေါင်းသူတော်ကောင်းတို့နှာခေါင်းဖျားကအာနန္ဒနာဝင်လေထွက်လေကိုအကြောင်းပြုလို့သမန္တိတည်ထောင်ကြရအောင်နှာခေါင်းဖျားမှာလေတွေဟာတိုးဝင်သွားတယ်တိုးထွက်သွားတယ်နှာခေါင်းဖျားမှာလေချောင်းတွေရှိနေတယ်နှာခေါင်းဖျားမှာခံစားရသမျှလေလို့ပဲအာရုံပြုပေးပါလေတွေဟာဝင်ပြီးတော့ထွက်နေကြတယ်ထွက်ပြီးတော့ဝင်နေကြတယ်ယခုနှာခေါင်းဖျားမှာတွဋ္ဌိသမျှဓာတ်တွေအလုံးဟာ၄ပါးရောလားလို့ဒီလိုအာယုံပြုတ်ပြီးတော့ဝင်တိုင်းသည်ထွက်တိုင်းသည်ထိတိုင်းသည်ပဲပါဝင်တိုင်းသည်ထွက်တိုင်းသည်ထိတိုင်းသည်ဝင်တိုင်းသည်ထွက်တိုင်းသည်ထိတိုင်းသည်ပဲပါလေချောင်းကိုနည်းနည်းလေးတင်ပေးထားလေချောင်းကိုနည်းနည်းလေးတင်ပေးထားပုံမှန်လေချောင်းဆိုရင်အရှင်ထိုင်မိုင်းတတ်တယ်ပုံမှန်လေးကြောင့်ဆိုရင်အရှင်ထိုင်မိုင်းတတ်တယ်ပုံမှန်လေးကြောင့်ဆိုရင်အရှင်ထိုင်မိုင်းတတ်လို့ပုံမှန်တဲ့နည်းနည်းလေးတစ်ဆလတိုးပြီးရှုသွင်းရှုထောက်လုပ်ပေးပါခန္ဓာကိုယ်ကြီးကထိုင်မိုင်းတဲ့သဘောဇင်ကြတဲ့သဘောများတွေ့နေလိမ့်မယ်အဲ့ဒါတွေသိမပောင်းနဲ့မသိနဲ့ဇိမ်မခန့်နဲ့သူနဲ့မျိုးပြီးပါမသွားစင်းနဲ့သူ့အပေါ်မှာမေကလေးတင်ပြီးတော့ဇိမ်ခံမနေနဲ့ဝန်တိုင်းသည်ထွက်တိုင်းသည်ထိတိုင်းသည်ဝန်တိုင်းထွက်တိုင်းထိတိုင်းသည်ပဲပါဝန်တိုင်းထွက်တိုင်းထိတိုင်းသည်ပဲပါစိတ်ကလေးကိုအေးချမ်းချမ်းထပ်ပြီးတော့နှလုံးသွင်းပဲပါနှာခေါင်းပြန်မှဖြစ်ပေါ်သမျှလေလို့ပဲယူပါနှာခေါင်းဖျားမှဖြစ်ပေါ်သမျှလေလို့ပဲယူပါနှာခေါင်းဖျားမှဖြစ်ပေါ်သမျှလေလို့ပဲယူပါဝန်တိုင်းသည်ထွက်တိုင်းသည်တည်ပင်ဝန်တိုင်းထွက်တိုင်းသည်ပဲပါတတိကလေးကပ်ပြီးစကလေးကလည်းဆန်စန်တာအမျိုးစင်းနဲ့မထိုင်မိုင်းစင်းနဲ့သမျှလေလို့ပဲယူပါအ
၎င်းပြတ်မှအပြည့်အဝမှုများနေရင်အထင်ရှားဆုံးတနေရာကိုကြည့်ပြီးတော့စူးစူးစိတ်စိတ်အာရုံပြုပေးပါ၎င်းပြန်မှာပြန့်လွင့်မှုများတယ်လို့ထင်ရင်အများဆုံးထိတယ်လို့ထင်တဲ့တနေရာကိုပဲစူးစူးစိတ်စိတ်ကြည့်ပေးပါ။ဒါပေမဲ့ယောဂီတို့၎င်းပြန်၎င်းပြန်စသည်ဖြင့်ဘုံတရံကိုမမြင်ရပါဘူး။အဲဒီနေ့မှာဖြစ်ပေါ်သည်။အားလုံးဒီလေးပဲလို့တလုံးနှလုံးသွင်းရပါမယ်။ဟုတ်လေဟုတ်ပါတယ်။ဖြစ်နေတဲ့အလုံးဟာလေးတွေပါပဲ။ရှင်ဘုံနေတဲ့အလုံးဟာလေးတွေပါပဲ။ယောဂီတို့။သာဖြင့်ယောဂီတို့၎င်းဖြာမှာအာနန္ဒာနလေးချောင်းကိုအကြောင်းပြုလို့တမန်တိတီချောင်းတဲ့အခါမှာနှာခေါင်းပြန်မှာဖြစ်ပေါ်နေသည့်အလုံးကိုလေလို့ယူလိုက်ပါနှာခေါင်းပြန်မှာလေစိတ်များပြန့်လွင့်နေရင်များများထိတဲ့တဏှာကိုစူးစူးစိတ်စိတ်အာရုံပြုပေးပါစူးစူးစိတ်စိတ်အာရုံပြုပေးပါယခုဆက်လက်ပြီးတော့ဘုံတော်ဝိပဿနာတရားနှလုံးသွင်းကြမယ်။ဒါကြောင့်ယောဂီတို့ယခုကိုယ့်ရဲ့ရှင်နေကိုကြည်လာရင်ထိုင်မှန်းနေရင်မျိုးလုံးတွေပါတွေဖွင့်လိုက်။ဒီတိုင်းဆက်ပြီးတော့စင်ပြေတယ်ဆိုရင်လည်းတစ်မျိုးပေါ့။ယခုယောဂီတို့ယောဂီတို့ရဲ့ခန္ဓာကိုယ်ကြီးကိုကြည်လာဘာတွေဖြစ်နေသလဲလို့ကြည့်လိုက်။နာဂလည်းအတန်တွေကြားနေတယ်ဗျာ။နာဂအတန်တွေကြားနေတယ်ခန္ဓာကိုယ်ကြီးကတော့နည်းနည်းပါးပါးတွေ့ထိမှုရှိနေ။အေးတလုံးလုံးအေးတဲ့လူကအေးမှန်ဖို့ပူတဲ့လူကပူမှန်ဖို့တွန်ကန်တဲ့လူကတွန်ကန်မှန်ဖို့နာကျင်ကြိုက်ခဲ့တဲ့ပုဂ္ဂိုလ်ကလည်းအနည်းငယ်နာကျင်ကြိုက်ခဲ့နေပြီပေါ့။နှလုံးအကြီးကလည်းဟိုတွေးတီတွေးအတွေးတွေရောက်နေသည်ကြားတဲ့နေရာတွေးကြည့်တဲ့နေရာတွေးတဲ့နေရာမှလည်းစိတ်များဖြစ်နေသည်စိတ်တည်းဆိုတဲ့စိတ်မကြိုက်ဘူးဆိုတဲ့စိတ်ဒါကဟောဝါပဲဒါပဲဆိုတဲ့အမှန်သားတဲ့စိတ်ဝေဖန်သုံးသားတဲ့စိတ်ဒါတွေဖြစ်နေတယ်တဲ့ယောဂီတို့ရဲ့ခန္ဓာတည်းတကယ်ဟုတ်မဟုတ်ယောဂီတို့ကြည့်လိုက်ပါအောင်တကယ်ဟုတ်မဟုတ်ယောဂီတို့ကြည့်လိုက်ပါဦးနာဂလည်းအတန်တွေကြားနေတယ်နာဂလည်းအတန်တွေကြားနေတယ်နှလုံးအကြီးကလည်းတွေးနေတယ်တွေးတဲ့အတိုင်းလည်းသိနေတယ်ကြားတဲ့အတိုင်းလည်းသိနေတယ်ခန္ဓာကိုယ်ကြီးကလည်းနားလိုက်ထုံလိုက်ကျင်းလိုက်ပူလိုက်အေးလိုက်တွန်းကန်းလိုက်တွေးထိနေကြတယ်ဘောတခုမှမလုပ်ဘဲနဲ့သူကိစ္စသူလုပ်နေကြတာနော်ဘောတခုမှပြောဖို့မလိုဘူးဆိုဖို့မလိုဘူးသူကိစ္စသူလှောက်ဆောင်နေကြပါ၏ဘောတခုမှမပြောရဘဲနဲ့သူကိစ္စသူဆောင်ရွက်နေကြတယ်သူကိစ္စသူလှောက်ဆောင်နေကြတယ်အဲ့ဒါကိုယောဂီတို့အရင်ဆုံးမြင်အောင်ကြည့်လိုက်ပါဦး။ယခုယောဂီတို့ရဲ့ခန္ဓာတည်းမှာဖြစ်ပေါ်နေသည်။အဲ့ဒါကိုယုံ nant လို့ပြောတာပါပဲဗျာ။ယုံ nant ကိုမှကိုယ်ကမျိုးမျိုးအဆွေးတွေနဲ့ယူထားတာတော့ရှိမှန်ပေါ့။တကယ်တော့ယခုဖြစ်ပေါ်နေသည်အားလုံးဒီယုံ nant ပါပဲ။ယခုဖြစ်ပေါ်နေသည်။အလုံးသည်ယုံနံပါပဲ
ဒါဖြင့်ဘသူတွေစေခိုင်းလို့ဘသူတွေလောက်ခိုင်းလို့လုံနေတာတော့ဖြစ်ပေါ်နေကြတာတော့နာဂလည်းပဲယောဂီတို့အတန်တွေကြားနေတယ်အဲ့ဒီအတန်ကိုကြားဖို့အတွက်ဘသူကများစေခိုင်းရသလဲကြားပါကြားပါလို့ဘသူကများတိုက်တွန်းရသလဲကြားနေတဲ့နာကိုတော်ပြီလို့ကိုဘသူကတားမြစ်လို့ရသလဲစဉ်းစားကြည့်ပါဘသူမလည်းတံပြေလို့မရဘသူမလည်းစေခိုင်းလို့မရသူသဘောသူကိစ္စသူဆောင်ရွက်နေကြခြင်းသာဖြစ်တယ်ချရတဲ့နေရာမှာစိတ်ကလေးတွေဖြစ်တယ်ချိန်မချိန်ဘူးဆိုတဲ့ခံစားတဲ့စိတ်အမျိုးအမည်အားဖြင့်မှတ်သားတဲ့စိတ်ဝေဖန်သုံးပါတဲ့စိတ်တည်တဲ့စိတ်သတ္တိဖြင့်စိတ်မြောက်များစွာဖြစ်ပေါ်နေကြတယ်ဒါဖြင့်အဲ့ဒီစိတ်ဖြစ်အောင်လည်းကိုလှထားမဟုတ်ဖြစ်နေတဲ့စိတ်ကိုလေဟေ့စိတ်ကလေးရင်မင်းကွာကောင်းတဲ့စိတ်ပဲဖြစ်ပါမကောင်းတဲ့စိတ်များမဖြစ်ပါနဲ့လို့ပြောကြည့်မရပါဘူးတဲ့အဲဒီလိုလေပြောလို့မရဘူးနန္ဒကိုကြီးတစ်ခုလုံးတစ်ခုမှပြောဆိုတမ်းမြစ်လို့မရဘူးနော်တောင်ကန္တာကိုလည်းပြောလို့မရ၊ယောစီတာကိုလည်းပြောလို့မရ၊ဘူရာဟိတာကိုလည်းပြောလို့မရ။ဘသူရဲ့လုံးလပယောဂမှာလည်းမပါဘူး။ဒါဖြင့်ယခုလိုခန္ဓာတစ်ခုလုံးသူ့လောက်ချင်တာလောက်နေတဲ့ကိစ္စကိုစကလုံးတစ်လုံးနဲ့ပြောပါဆိုရင်အဲ့ဒါဝိပါကဝဒုက္ခသစ္စာဖြစ်နေတာတဲ့။အဲ့ဒါယောဂီတို့ဝိပါကဝဒုက္ခသစ္စာဖြစ်နေတာပဲအဲ့ဒါဝိပါကဝဒုက္ခသစ္စာဖြစ်နေတာပဲဝိပါကဝဒုက္ခသစ္စာဖြစ်နေတာမြင်နေရတာလေဝိပါကဝဒုက္ခသစ္စာကြားနေရတာလေဝိပါကဝဒုက္ခသစ္စာတွေ့နေရတာလေဝိပါကဝဒုက္ခသစ္စာတွင်ခံနေရတာနာကျင်နေရတာလေဝိပါကဝဒုက္ခသစ္စာပူအေးနေရတာလေဝိပါကဝဒုက္ခသစ္စာအဲ့ဒါဝိပါကဝဒုက္ခသစ္စာကြီးဖြစ်နေတာလေဒါဆိုရင်ယောဂီတို့ကမိမိရဲ့ခန္ဓာကိုယ်ကြီးပုံမှာဖြစ်ပေါ်နေသမျှအားလုံးကိုကြည့်ပြီးတော့ဩจิตสันดาเรหาวิภากะโวဆိုတဲ့ဒုက္ခသစ္စာကြီးဖြစ်ပေါ်နေကြခြင်းသာဖြစ်ပါယောလံတို့အဲ့ဒီလိုနှလုံးသွင်းရပါမယ်วิภากะโวဒုက္ခသစ္စာကြီးဖြစ်ပေါ်နေတာယခုခန္ဓာတစ်ခုလုံးကိုကြည်လိုက်အဲ့ဒါဒုက္ခသစ္စာဒုက္ခံဘယအသိနေတာတဲ့ဘယ်သိနေတာဆုလာတဲ့ယထာရာမဟုတ်ဘူးဘယ်သိခံနေရတာဘောကြွေးတွေခံနေရတာဒံသိနေတာဘယ်ဒံသိနေတာနာဂကြားနေရဆိုတာလေဘေးဒံသင့်နေတာစိတ်ကလေးကတွေးနေရဆိုတာလေဘေးဒံသင့်နေတာခံစားနေရမှတ်သားနေရသုံးသနေရဆိုတာလေဘေးဒံသင့်နေတာတွန်းကန်နေတာကလေဘေးဒံသင့်နေတာပူအေးနေတာကလေဘေးဒံသင့်နေတာထုံကျင်နာကျင်နေတာကလည်းဘေးဒဏ်သင့်နေတာတဲ့အဲ့ဒါတွေဟာယောဂီတို့ဘေးဒဏ်သင့်နေခြင်းသာဖြစ်ပါ၏ဘေးဒဏ်သင့်နေခြင်းသာဖြစ်ပါ၏စေကလေးကိုအေးချမ်းချမ်းထလန်းလန်းဆန်းဆန်းထပြီးတော့မိမိရဲ့ခန္ဓာကိုယ်ပေါ်မှာတတိပြုပါတတိကပ်ပါ
ဘာပဲဖြစ်ဖြစ်စောင့်ကြည့်တွေးနေလို့လည်းပဲစိတ်ဆိုးဖို့မလိုဘူးအဲ့ဒါဘေးတန်တဲ့နေတာပဲတွေးရင်လည်းတွေးကိုဖြစ်စည်းပြဖို့မဟုတ်ဘူးဘေးတန်တဲ့နေတာလို့မှတ်ဖို့နာကျင်ကြိုက်ခင်းနေရင်လည်းအဲ့ဒါကိုပြောင်းအောင်မှတ်ဖို့မဟုတ်ဘူးဘေးတန်တဲ့နေတာလို့သိဖို့ပြောင်းအောင်လုပ်တယ်သိမှဉာဏ်ဖြစ်မှယောဂီတို့စိတ်ကလေးကိုအေးချင်းချင်းလနဆန်ခန္ဓာကိုယ်ကြီးအပေါ်မှာဘာပဲဖြစ်ဖြစ်ဒါတွေဟာဝတ်ကြွေးတွေခံနေကြရတာဘေဒံနေတဲ့နေရာဒံခတ်ခံနေရတာပြစ်ဒံနေကြနေတာဝိပါကဝဒုက္ခသစ္စာလေဘာပဲဖြစ်ဖြစ်စင်ရေးအမှန်ပါဘီမြင်ခြင်းနေကြားခြင်းနေအခုဆိုရင်တွေးနေတယ်ဆိုပါစို့ဟာတွေးပြန်ပြီအတွေးကိုမလို့ခြင်းဘူးအဲ့ဒါလေကိလေသာပဲနာရထုံနာခြင်းနာကိုမလို့ခြင်းဘူးအဲ့ဒါလေကိလေသာပဲသတ္တံသတ္တာပဲရခြင်းနေအဲ့ဒါလေကိလေသာပဲလောဘကိလေသာဒေါသကိလေသာမောဟကိလေသာတွေကိလေသာတွေဒရဇဖြစ်နေတာကိလေသာတွေဖြစ်တော့ကိလေသာဝတ်ဖြစ်တော့ဘာဝတ်ဖြစ်မတော့ကံမဝတ်ဖြစ်ပါတယ်တဲ့ကိလေသာဝတ်ဖြစ်တော့ကံမဝတ်ဖြစ်ပါ၏တဲ့ကိလေသာဝတ်ဖြစ်တော့ကံမဝတ်ဖြစ်တယ်မမြင်ခြင်းတလို့မကြားခြင်းတလို့လူကလုတ်တော့တာဘို့တွေ့နေရင်လည်းဟာဒီအတွေ့မလို့ခြင်းဘူးဆိုဖြစ်စည်းလိုက်တာဘို့ဒါကံမဟုနားရတုံးနေခြင်းနေလှုပ်လိုက်တာဘို့ဒါကံမဟုကံမဝတရားတွေဖြစ်နေတာလှုပ်ဖို့ပြင်ဖို့ဘယ်သူမှသင်ပေးထားတာမရှိဘူးအလိုလိုတက်ပြီးသားမကောင်းတာတွေးဖို့ဘယ်သူမှသင်ပေးထားတာမရှိဘူးဒါပေမဲ့အလိုလိုတွေးပြီးသားအဲ့ဒါတွေဟာကံမဝတ်ပဲဒါဖြင့်ယောဂီတို့ရဲ့ခန္ဓာကိုယ်ထင်းမှာဝိပါကဝတ်ရေကိလေသာဝတ်ရေကံမဝတ်ရေဆိုပြီးတော့တနေ့တနေ့ဝတ်သုံးပါလေနေပါ၏တဏှိအားဖြင့်ယောဂီတို့ဘေးဒဏ်သင့်နေရည်ကိလေသာရဲ့ကြွေးကြံကြွေးကြွံဖြစ်နေရည်တဏှာရဲ့ကြွေးကြွံဖြစ်နေရည်ယောဂီတို့မလုံဘဲနေပါလားမရဘူးလိုက်ပြီးတော့လုံနေရရည်ကမ္မဝေါ်ရဲ့ကြွေးကြွံသူအသူစိတ်ထေကိလေသာဘလောက်ပဲဖြစ်ဖြစ်မလုံဝဲနေလေမပြုတ်ဝဲနေလေမရဘူးဗျာလုံးလိုက်ရတာပဲအဲ့ဒါကံမဝခံနေရတာဘောအဲ့ဒါကံမဝကြီးကိုလှက်လှကြီးခံနေရတာဗျာဒါကြောင့်တရားလေခန္ဓာဒီမှာနှလုံးသွင်းဒီဝတ်သုံးပါလေပတ်နေတာအဲ့ဒီနမ်းမှာငန်းဆိုတာလေမပါဘူးဟောကောင်တယ်သူလှုပ်သူလှုပ်နေတာဒီကောင်တယ်သူလှုပ်သူလှုပ်နေငန်းဆိုတာသာပါခွင့်ရှိမယ်ဆိုရင်မလှုပ်ဖို့ပြောထားမှန်ပေါ့မလှုပ်ဖို့ရပ်တန့်ထားမှန်ပေါ့မဖြစ်အောင်ရပ်တန့်ထားမှန်ပေါ့ယခုကအဲ့ဒီလိုလေရပ်တန့်လို့မရပြောလို့မရပြင်းလို့မရပြုတ်ပြင်းလို့မရဘူးလေအ
ဒါကြောင့်ယောဂီတို့အဲ့ဒါကြောင့်ယောဂီတို့မဟုတ်ဘူးဘုံငါမဟုတ်ဘူးဆိုတာအဲ့ဒါကြောင့်အဲ့ဒါကြောင့်သာဖြင့်ယောဂီအပေါင်းသူတို့ကောင်းများဝတ်သုံးပါးလေပနေသည်မျက်စိကမြင်နေသည်နားကကြားနေသည်တွေ့ကြည့်နေတယ်တွေ့တော့နေတယ်ဆိုတာဝိပါကဝတ်ဖြစ်နေတာမြင်နေကြတဲ့နေရာမှာတတ်မှတ်တယ်လိုရင်းတယ်မကြိုက်ဘူးဆိုတာကိလေသာဝတ်ဖြစ်နေတာအဲစိတ်ကလေးကဖြစ်တဲ့အတိုင်းအကောင့်ထေဖို့နေတာကကမ္မဝကဖြစ်နေတာဟောသုံးပါးလေပတ်နေခြင်းသာဖြစ်တယ်အဲ့ဒီမှာလူဆိုတာလည်းမရှိယောက်ျားမိန်းမဆိုတာလည်းမရှိငန်းဆိုတာလည်းမရှိဘိုးရဲ့ယောဂီတော့ဒံကိုခံနေရခြင်းသာဖြစ်ပါလေတချို့ဆိုရင်အကျိုးတက်တဲ့ပုဂ္ဂိုလ်များကြည့်လေကိုကဒီလက်တွေရှိတယ်မလှုပ်ရှင်ပေမဲ့ခန္ဓာကိုယ်တွေကိုတွန့်လိမ်လို့မနေခြင်းပေမဲ့အကျိုးတွေတက်တဲ့အခါကြတော့လက်ရှိလေလှုပ်ကောင်းလှုပ်မယ်ယူခန္ဓာကိုယ်တွေလည်းတွန့်လိမ်လို့ဖြစ်ကောင်းဖြစ်နေလိမ့်မယ်အကျိုးတက်ခြင်းဆိုတဲ့ယောဂါကိုခံစားနေရလို့သူမလှုပ်ပေမဲ့ခန္ဓာကြီးကလှုပ်နေတယ်လေယခုလည်းပဲယောဂီတို့တတ်မဲ့တာလည်းမဟုတ်ဘူးယောဂီတို့လှုပ်တာလည်းမဟုတ်ဘူးယောဂီတို့မျက်စိနှာအားစိတ်ရတာလည်းမဟုတ်ဘူးသဘာဝတရားကသူ့လို့သူလုပ်နေတာဝတ်သုံးပါးကသူကိစ္စသူလေပတ်နေကြခြင်းသာဖြစ်တယ်ဝတ်သုံးပါးကသူကိစ္စသူလေပတ်နေကြခြင်းသာဖြစ်ပါ၏စေကလေးကိုအေးချမ်းချမ်းထလနာဆန်းဆန်းထတည်တည်ငြိမ်ငြိမ်ထပြီးတော့ပွားများကြည့်ပါနှလုံးသွင်းကြည့်ပါတတိတဘောဇိဂောယောဂိနောဘဂဝတံသမ္မာတခတောဘာဝိတောဘဟုလိကတောအဘိညာယသံဗောဓာယနိဗ္ဗာနယသံဝတတိဓမ္မဝိဇ္ဇယသံဗောဇိဂောโยคีโนภะคะวะตะธัมมะตะคะโตภาวิโตบะหุลิกะโตอะปัญญะยตัมโบธายะไนบานะยะตัมโวตะติวิริยะตัมโบสิงโกโคโยคีโนဘဂဝတံသမ္မာတခတောအာဝိတောဘဟုလိကတောအဘိညာယသံဗောဓာယနိဗ္ဗာနယသံဝတတိဘိတိသံဗောဇင်ဂောခောယောဂိနောဘဂဝတံသမ္မာတခတောဘာဝိတောဘဟုလိကတောအဘိညာယသံဗောဓာယနိဗ္ဗာနယသံဝတတိပတတိသံဗောဇင်ဂောခောယောဂိနောဘဂဝတံသမ္မာတခတောဘာဝိတောဘဟုလိကတောအဘိညာယသံဗောဓာယနိဗ္ဗာနယသံဝတတိသမန္တိသံဗောဇင်ဂောခောယောဂိနောဘဂဝတံသမ္မာတခတောဘာဝိတောဘဟုလိကတောအဘိညာယသံဗောဓာယနိဗ္ဗာနယသံဝတတိဘုဗ္ဗခာသံဘောဇင်ဂောခောယောဂိနောဘဂဝတံသမ္မာတခတော
bahuligado abhinnyaya dambodaya naibbana dambodadi emena bosinganubhavena igedo bosindayarodohi kongdo jesudodagorodojao အလုံးသောတရားစကံလူရှင်မိသားစုတော်နှင့်တကွဒီယောဂီတော်စင်အပေါင်းတို့သည်အလုံးသောနာကောင်းနှမြနာပေါင်းတို့သည်ယံမံပါစေတ္တိရှင်သာပါစေတ္တိယောဂဗယတွင်ကင်းဝေးနိုင်ကြပါစေတ္တိစီဝဩဇာရွဲ့တော်တဲ့နိုင်ကြပါစေတ္တိ။ဘုံကံတွေကြီးမာကြပါစေတ္တိ။သစ္စာလေးပါးမြတ်တရားကိုလွယ်ကူစွာထောတွင်သိမြင်တော်မူနိုင်ကြပါစေကုန်တ္တိ။သာဓုသာဓုသာဓုပါဖြင့်အဲ့အမြဝေကြမယ်အရှင်ဘုရားတပည့်တော်တို့သည်ယနေ့ယခုပြုပြုသမျှအားထုတ်သမျှမြတ်ဘာကကိုတပည့်တော်တို့ဤမိဖဘောဘွားဆွေမျိုးတို့အားအမြဘေးဝေပါ၏ညာကောင်းနှမြနတ်ဘောင်းတော်အားအမြတ်ဘေးဝေပါ၏31ဘုံကျင်လည်နေကြကုန်သောသတ္တဝါတို့အားအမြတ်ဘေးဝေပါ၏အမြတ်ရကြသည်ကျမ်းမာရှင်းသာကြသည်ဖြစ်ပါစေသောအရှင်ဖယားကုသောအမြင်အမြင်အမြင်တော်မူကြပါကုန်လုံးသာဓုသာဓုသာဓုကုသောအမြင်အမြင်အမြင်ယူရုံကြပါကုန်လုံးသာဓုသာဓုသာဓုကုသောအမြင်အမြင်အမြင်ယုရမုဇ္ဇာဘာကုံလောသာဓုသာဓုသာဓုအလုံးဂျမ်းမလုံးရှင်သာကြပါစေလွင်စန္ဒဝဝပြေဝပြီတော့တရားတို့တရားမြတ်လွယ်ကူစွာရရှိနိုင်ကြပါစေဆရာတော်ဘီယံကင်းပါစေကိုယ်စီရဲ့ကင်းပါစေစိတ်စီရဲ့ကင်းပါစေကိုယ်စိတ်နှဖျားချမ်းမာချမ်းသာစွာဖြင့်ဆရာတော်ခန္ဓာဝင်ကိုသာသနာဝင်ကိုလွယ်ကူစွာဆောင်ရွက်နိုင်ပါစေဆရာတော်တတော်ရာကျော်ရှိပါစေဆရာတော်တတော်ရာကျော်ရှိပါစေ။ဆရာတော်တတော်ရာကျော်ရှိပါစေ။သာဓုသာဓုသာဓုပါဖြင့်